မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးစစ်တပ်တွေဒုတိယဗိုလ်မှူးကြီးအဆင့်အရာရှိ25ဦးကိုရာရုတိုအပြောင်းရွှေ့ပြုလုပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်တပ်တွင်ဒုတိယဗိုလ်မှူးကြီးအဆင့်အရာရှိ25ဦးထပ်မံကိုစစ်ကောင်စီကထပ်မံ၍အပြောင်းလဲပြုလုပ်ကြောင်းစစ်တပ်တွင်မှရရှိသောသတင်းချက်လက်များကိုကိုးကား၍စီရန်ဗိုလ်ကြီးဇင်ရောကပြောဆိုပါသည်။နေပြည်တော်စစ်ရုံးချုပ်ကြီးစစ်စင်ရေးမှနေပြည်တော်ပြူဟာမှုရှာလို့ဖြင့်ဒုဗိုလ်မှူးကြီးကျော်ခိုင်လင်းကို၎င်းတပ်မတော်ဂုံပြုတ်တက်ခွဲနှင့် CTY တပ်မှဒုတိယဗိုလ်မှူးကြီးအောင်အောင်ကိုအမတ်ကျောင်းစစ်စင်ရေးကိုကဲမှုတက်တို့၎င်းပြောင်းရွှေ့ကြောင်း၎င်းတို့နှစ်ဦးမှစောင့်ကြည့်ရမယ့်သူများဖြစ်ကြောင်းစီရန်ဗိုလ်ကြီးဇင်ရောကပြောကြားပါသည်။မေလ31ရက်နေ့မှာဒုတိယဗိုလ်မှူးကြီး25ဦးကတက်တွင်းအပြောင်းရွှေ့လှုပ်ဆောင်ခဲ့ကြောင်းဒုတိယဗိုလ်မှူးကြီးများသည်ရာထူးတဆင့်တို့ဖြင့်အပြောင်းရွှေ့များပြုလုပ်ခြင်းဖြစ်ကြောင်းမကြသေးခင်ကလည်းတိုင်းမှုများလက်ယုံတက်ညွှန်ကြားမှုဗိုလ်ချုပ်များနှင့်ဗိုလ်မှူးကြီး36ဦးကိုရာထူးမှအနားပေးခြင်းရာထူးတို့အပြောင်းရွှေ့များပြုလုပ်ခဲ့ကြောင်းသိရှိရပါသည်ကျောင်းခိုင်လင်းတယောက်ကတော့နည်းနည်းထူးဆန်းနေဒီကြီးစစ်စင်ရေးကနေနေပြီးတော့တိုင်းမှာပဲပြူဟာမှုကတ်ထွက်တယ်ဆိုတော့သူကတော့နည်းနည်းထူးဆန်းနေစောင့်ကြည့်ရမယ်သူနဂါတရီတက်ပြီးသွားတာနဲ့ဘုံမှုချုပ်ဘိုးချုပ်ရာထားသွားတဲ့လူဖြစ်မယ်လို့ကျွန်တော်ကတော့မှန်းနေနောက်စစ်တီဝိုင်းတက်ကနေပြီးတော့ကနေပြီးတော့အတိမုတ်သမားကစကခ6ကိုထွက်တယ်ပေါ့နေပြီးတော့ကနေပြီးတော့ပဲအဲ့ဒီတယောက်ကလည်းစောင့်ကြည့်ရမယ်အထဲပါတယ်ဟုစီဒီအမ်ဘိုးကြီးဇင်ရောကပြောဆိုပါတယ်အကြမ်းဖက်စစ်တပ်အတွင်းအပြောင်းရွှေ့ပြုလုပ်သူဒုတိယဘိုးမှုကြီး25ဦးမှာအောက်ပါအတိုင်းဖြစ်ပါတယ်ဗိုလ်မှူးကြီးကျော်စင်ဦးနာပါခအမ်မှာစကခ20ခမောက်ကြီးနှင့်ဒုဗိုလ်မှူးကြီးကျော်ခိုင်လင်းစေယုံချုပ်ကြီးစစ်စင်ရေးမှနာပါတာနေပြီးတော့တော့ဒုဗိုလ်မှူးကြီးညီညီထွန်းနာပါခအမ်မှာမပါခမြင့်ကြီးနာလေဒုဗိုလ်မှူးကြီးဝင်းမက်လက်ရမခလာရှိုးမှစကခ19ရေငါဒုဗိုလ်မှူးကြီးတန်စင်အောင်စေယုံချုပ်ကြီးသူတေသနာမှစကခ19ရေ6ဒုဗိုလ်မှူးကြီးရဲမြင့်အောင်စေယုံချုပ်လကခမမပါခမြင့်ကြီးနာ9ဒုဗိုလ်မှူးကြီးဇင်မောင်မှစေယုံချုပ်ကန်စာထတော်မှနာပါခအန်ရှေ့ဒုဗိုလ်မှူးကြီးဖြိုးဝနာတော်တက္ခရဘတ်တို့မှစကခဆက်ခွန်မိုင်းပန်ကိုဒုဗိုလ်မှူးကြီးရာဇာမင်းညွန့်စေယုံချုပ်လကခမတမ20နှစ်ဖအန်30ဒုဗိုလ်မှူးကြီးရဲဝင်းထွန်းစေယုံချုပ်လကခမတမ20နှစ်ဖအန်17ဒုဗိုလ်မှူးကြီးရဲမင်းစေယုံချုပ်လကခမစကခ13ဘုတ်ပြင်းစနေဒုဗိုလ်မှူးကြီးဇော်မျိုးထွန်းလာပါခမန္တလေးမှာစကခ73ဘုတ်ပြင်း73ဒုဗိုလ်မှူးကြီးဇော်ဇော်ဝင်းစေယုံချုပ်လာကခမှာတမ33စကိုင်း74ဒုဗိုလ်မှူးကြီးဇော်ဝင်းရတခမော်လမြိုင်မှာတမ44ကျိုက်ထို15ဒုဗိုလ်မှူးကြီးကျော်စီရတကနာဟိုပုံမှာစကခစနစ်ကော့ဂရိတ်16ဒုဗိုလ်မှူးကြီးအောင်ဖုံးလိုက်ရကခမြိန်မှာစကခ30ကလေး19ဒုဗိုလ်မှူးကြီးအောင်စီဖြိုးစေယုံချုပ်လာကခမှာတမ55ကလော78ဒုဗိုလ်မှူးကြီးအောင်ကျော်သက်နပါခတန်ကိုမှတမ66အင်းမှ19ဒုဗိုလ်မှူးကြီးအာကာထွန်းစေယုံချုပ်လကခမှစကခ8တဝဲ20ဒုဗိုလ်မှူးကြီးမောင်မောင်ဝင်းစကခ6လဲဝဲမှစကခ9ဖဲကုန်21ဒုဗိုလ်မှူးကြီးမင်းမင်းဆိုစေယုံချုပ်ဆရာခမှစကခတဲ့ကြောင့်မဲ22ဒုဗိုလ်မှူးကြီးတက်ထွန်းအောင်စေယုံချုပ်လကခမှတမ69မိထီလာ23ဒုဗိုလ်မှူးကြီးတောင်းဆိုတပါခတောင်းကိုမှစကခဥဖဲကုန်24ဒုဗိုလ်မှူးကြီးအောင်အောင်တကစတမရောဂုံပြူတက်ခွဲနေစစ်တီဝိုင်းတက်နေပြီးတော့မှစကခ6လေဝေး25ဒုဗိုလ်မှူးကြီးနေလင်းအောင်ရပါခတောင်ကြီးမှစကခနဲ့မိုင်းနောင်တို့ဖြစ်ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဟိုင်ကင်သဘောတူညီချက်ကိုချိုးဖောက်ကမုံမေမျိုးစစ်ကောင်စီတက်စကန်ကနေလက်နက်ကြီးတွေနဲ့ပြစ်ခတ်တဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့မှာကြန့်ရှိနေတဲ့စစ်ကောင်စီတပ်စခန်းတွေကနေဆက်လက်နဲ့ကြီးတွေနဲ့အကြောင်းမဲ့ပြစ်ခတ်မှုတွေလှုပ်ဆောင်နေတာကြောင့်ကျေးရွာနေဒေသခံပြည်သူတွေစိုးရိမ်ကြောက်လန့်မှုတွေရှိနေတယ်လို့သိရပါဗျ။တစင်းနစ်ခွန်စစ်စင်ရေးကာလနောက်ပိုင်းဟိုင်ကင်သဘောတူညီချက်အရမိုးမိတ်မြို့ကိုတောင်တက်မတော် TNN တွေကအပိသက်မသိမ်းယူနိုင်ပေမြို့ရဲ့တချို့နေရာတွေကိုသာထိန်းချုပ်ထားနိုင်ခဲ့ပါဗျ။မိုးမိတ်မြို့ကိုကျမတို့တစင်းနစ်ခွန်စစ်စင်ရေးအတွင်းအပိတိုင်တင်ပိုင်နိုင်ခဲ့ခြင်းမရှိပါဘူးစစ်စင်ရေးအတွင်းမှာမိုးမိတ်ကိုမန်တုံမြို့ရဲ့အစံနာရဲစခန်းအထိတော့တင်ယူနိုင်ခဲ့တယ်။ဒါကြောင့်မိုးမိတ်မြို့မှာဆိုရင်စစ်ကောင်စီရဲ့တပ်စခန်းတွေနဲ့တခြားစစ်စခန်းတွေလည်းရှိနေပါသေးတယ်ဟု PSNL TNL သတင်းနဲ့ပြန်ကြားရေးပြောရေးဆိုခွင့်ရှိသူလွင့်ရီဦးကပြောပါရယ်။ဟိုင်ကင်သဘောတူညီချက်အရနှစ်ဖက်အပြစ်ခတ်ရက်စဲခဲ့ကြပေမယ့်စစ်ကောင်စီတပ်က၎င်းတို့တပ်ဆွဲထားရာတပ်စခန်းတွေကနေအနီးဝန်းကျင်ခြေရွာတွေကိုလက်နက်ကြီးများနဲ့ပြစ်ခတ်မှုတွေရှိခဲ့ပြီးပြီးခဲ့တဲ့မေလ29ရက်ကလည်းမုံမေမြို့နယ်အတွင်းနဲ့ကုန်းမိုင်ကြီးရွာဘက်ကလက်နက်ကြီးများနဲ့ပစ်ခတ်ခဲ့တဲ့ကြောင်းသိရပါဗျ။ကုန်းမိုင်ကြီးရွာနဲ့အနီးပတ်ဝန်းကျင်ကိုစစ်ကောင်စီကလက်နက်ကြီးပစ်ခတ်မှုတွင်ဒေသနေပြည်သူများထိခိုက်ဒဏ်ရာရမှုမရှိပေမဲ့မကြာခဏအကြောင်းမဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသနေပြည်သူတွေစိုးရိမ်ကြောက်လန့်မှုတွေရှိခဲ့တယ်လို့ BSN နဲ့ TNN ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။
တဆင်းနှစ်ခုဆက်စင်ရေးကာလနောက်ပိုင်းတရုတ်အစိုးရရဲ့ဇာဝင်စစ်ဆေးမှုကြောင့်ဟန်ကင်သဘောတူညီချက်အရနှစ်ဖက်သက်ဆိုင်ရာအဖွဲ့အစည်းများကြောင့်တစ်ဖက်နဲ့တစ်ဖက်ပြစ်ခတ်မှုတွေမလုံဆောင်ကြဖို့ပါရှိပေမဲ့စစ်ကောင်စီတပ်ကသဘောတူညီချက်တွေကိုလစ်လျူရှုကမကြာခဏပြစ်ခတ်မှုတွေလုံဆောင်နေတာလည်းဖြစ်ပါတယ်။ပြီးခဲ့တဲ့မေလအတွင်းကနောင်ချိုမြို့နယ်အနီးဝန်းကျင်ခြေရွာတွေကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပြစ်ခတ်ခဲ့တာကြောင့်နောင်ချိုမြို့နယ်30ခြေရွာကဒေသခံပြည်သူတွေအိမ်ထိခိုက်ပျက်စီးမှုရှိခဲ့ကအရက်သားပြည်သူ2ဦးသေဆုံးပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဗိုလ်ချုပ်ကြီးသူရဦးတင်ဦးနဲ့နိုင်ငံရေးခံယူချက်နဲ့ဖြတ်တန်းမှုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တမရော်ကာကွယ်ဦးစီးချုပ်ဟောင်းလည်းဖြစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယက်ကလည်းဖြစ်တဲ့သူရဦးတင်ဦးဟာ2024ခုနှစ်ဇွန်လ1ရက်မနေ့ကကွယ်လွန်သွားပါတယ်။သူရဦးတင်ဦးဟာတမရော်မှာနှစ်30ကျော်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးတက်ထဲမှာလူချင်းလူငယ်များသူတဦးဖြစ်ပါတယ်။သူ့ရဲ့တမရော်ပေါ်ခံယူချက်နဲ့သဘောထားကတော့ပြည်သူတို့ရဲ့ပြည်သူတက်မတော်လို့ခေါ်တယ်ဆိုတာကသူတို့လှုပ်လာတဲ့အလုပ်ဟာပြည်သူလူထုအပေါ်မှာတကယ်ထိရောက်တဲ့အကျိုးပြုလုပ်ငန်းဖြစ်လာရင်ပြည်သူကချစ်လာပြီးတော့စေတနာထားပြီးတော့သူတို့ခေါ်လာလိမ့်မယ်အဲ့ဒါကတန်ဖိုးရှိတယ်တက်မတော်နဲ့ပတ်သက်ရင်ပြည်သူတက်မတော်မခေါ်ပါနဲ့အဲ့ဒီလိုညင်းခဲ့တယ်ဟုဆိုပါတယ်ဗိုလ်ချုပ်ဦးတင်ဦးဟာဗိုလ်ချုပ်အောင်ဆန်းကိုအင်မတန်လေးစားကြည်ညိုသူဖြစ်ပြီးဒီမိုကရေစီစနစ်ကိုယုံကြည်မြတ်နိုးသူဖြစ်ပါတယ်ဗိုလ်ချုပ်အောင်ဆန်းပြောတာဒီမိုကရေစီနဲ့ပတ်သက်လို့ရှိရင်ပြည်သူလူထုကရွေးလိုက်တဲ့လွှတ်တော်ကစစ်တပ်ကိုလွှမ်းမိုးရမယ်စစ်တပ်ကဘယ်တော့မှလွှတ်တော်ကိုမလွှမ်းမိုးရဘူးအဲ့ဒါမှဒီမိုကရေစီဖြစ်တာအခုဟာကစစ်တပ်ကထိတ်ခနဲရှိအာဏာသိမ်းမယ်ဆိုတာပဲဒေါအောင်ဆန်းစုကြည်နဲ့သူပထမဆုံးတွေ့ဆုံခဲ့ပုံကိုလည်းဥတင်ဦးကမှတ်မှတ်ရရအခုလိုပြောခဲ့ပူပါတယ်အဲ့ဒီတုန်းကဒေါအောင်ဆန်းစုကြည်ကိုစပြီးကျွန်တော်တွေ့တုန်းကဒေါအောင်ဆန်းစုကြည်ကဒီမိုကရေစီကိစ္စနဲ့ပတ်သက်ပြီးလုပ်မယ်လို့ပြောတဲ့အခါကျတော့ကျွန်တော်တို့ကလည်းစပြီးတက်ထောင်လာတုန်းကဗိုလ်ချုပ်အောင်ဆန်းလက်ထက်ကထောင်လာခဲ့တဲ့တက်တွေကနောက်တက်ဖွဲ့စည်းတဲ့အချိန်ကလည်းဒီမိုကရေစီမူနဲ့စတင်ဖွဲ့စည်းပြီးကျွန်တော်တို့ဆက်နှစ်နှစ်လောက်အထိဒီမိုကရေစီအရသာကိုသိတယ်ဒီမိုကရေစီပြန်လုပ်ဖို့ဆိုတဲ့စိတ်ကူးကခေါင်းထဲမှာရှိပြီးတော့သူနဲ့စတွေ့တဲ့အချိန်မှာစလုပ်မယ်ပြောတဲ့အချိန်မှာကျွန်တော်တို့လည်းလုပ်မယ်ပြောလိုက်ပြီးတော့ကျွန်တော်အနေနဲ့ကတော့ဒေါအောင်ဆန်းစုကြည်တို့ဆောင်ရွက်တဲ့ကိစ္စအရရက်ကိုကူညီပြီးတော့ဆောင်ရွက်ပေးမယ်ဆိုပြီးအဲဒီကစတာပါပဲဟုပြောပါတယ်မြန်မာနိုင်ငံရေးမှာတိုင်းရင်းသားတွေရဲ့ကဏ္ဍအရေးကြီးပုံကိုလည်းသူကကောင်းစွာသိသူပါတကယ်ကိုအောင်မြင်အောင်လုပ်ရမယ့်ကိစ္စဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့တိုင်းရင်းသားအလုံးနဲ့တကွကျွန်တော်တို့တပြည်လုံးရှိတိုင်းရင်းသားအကုန်လုံးစည်းလုံးညီညွတ်မှုမရှိတဲ့ကာလပတ်လုံးအချင်းချင်းယုံကြည်မှုမရှိတဲ့ကာလပတ်လုံးကျွန်တော်တို့နိုင်ငံကမတည်ငြိမ်နိုင်ပါဘူးမြမတက်မတော်မှာဗိုလ်ချုပ်ကြီးများစွာရှိပေမဲ့သူတဦးတည်းကသာပြည်သူဘက်ကရက်တီခဲ့သူဖြစ်ပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဦးဆောင်တာဝန်ယူရင်း2003ခုနှစ်မေလ30ရက်ကဒေါအောင်ဆန်းစုကြည်ရဲ့စီယုံရေးခီးစဉ်တွင်တပင်းမျိုးမှာစစ်တပ်ဩဇာခံတွေရဲ့ရက်ဆက်မှုတွေကိုကိုယ်တိုင်ကြုံတွေ့ခန်းစားခဲ့ရပါပါတယ်။သူတို့စရိုက်မယ်လို့ရောကျွန်တော်ရွှေ့လိုက်တာကျွန်တော်ကလည်းလဲသွားတယ်လဲသွားချိန်မှာရိုက်တန်ကြရတယ်ကျွန်တော်ထားလိုက်တဲ့ချိန်မှာခဏနေတော့ကားကဝန်းကနေထွက်သွားတယ်ဒေါအောင်ဆန်းစုကြည်ကားကိုလျှိုက်လိုက်တာဒေါအောင်ဆန်းစုကြည်ကားကိုလိုက်ရိုက်တာမမီတော့သူတို့ပြန်လှည့်လာတော့ကျွန်တော်ကလမ်းရဲ့ညာဘက်လေးမှာအသာလေးချက်နေလိုက်တာအတော်မောင်သွားပြီကျွန်တော်ကိုမြင်တာလည်းမဟုတ်ဘူးသူတို့နောက်ဆုံးအတုပ်လဲထွက်သွားရောကျွန်တော်တပင်းကိုပြေးတာပြေးလို့မောရင်လမ်းလျှောက်လိုက်အမောဖြေးလိုက်ပြေးလိုက်အဲ့ဒီလိုပြေးတာပဲဟုပြောပြပါတယ်မြမတက်မတော်တမိုင်းနဲ့မြမနိုင်ငံရေးတမိုင်းမှာအရေးပါတဲ့ခေါင်းဆောင်တဦးအခုလိုကွယ်လွန်သွားတာဟာမြမပြည်သူတရက်လုံးအတွက်ဆုံးရှုံးမှုကြီးတစ်ခုဖြစ်ပါတယ်သူရဲ့ဒီမိုကရေစီအရေးခံယူချက်နဲ့ဂျိုးပန်းဆောင်ရွက်မှုတွေကတော့မြမတမိုင်းမှာအထင်ကရတည်ရှိနေမှာပဲဖြစ်ပါတယ်